မင်္ဂလာပါရှင် Good Morning News Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပထမအဆုံးတင်ဆက်ပေးမယ့်သတင်းကြောင်းကတော့နေပြည်တော်လေတက် short tight ဒုံးနဲ့တိုက်ခိုက်ခံရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နေပြည်တော်ကအီလာလီတက်စကန်ဇူလိုင်လ16ရက်ဒီနေ့မနက်ပိုင်းမှာ short tight ဒုံးနှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခံရတယ်လို့ဒေသခံတွေကပြောပါတယ်ဒီနေ့မနက်အစောပိုင်း8နာရီခွဲကမှလေတက်အတွင်ပောက်ကွဲတဲ့နှစ်ကြိမ်ကြားရတယ်လို့လုံခြုံရေးအကြမြင့်မဖော်လို့တဲ့ဒေသခံတဦးကပြောပါတယ်မနက်၈နာရီခွဲလောက်မှာပောက်ကွဲတဲ့နှစ်ကြိမ်ကြားရတယ်အတန်ကလည်းတော်တော်ကျယ်တယ်ပေါ့နော်လေတက်ဘက်ဆိုတော့ဘေးဟာတွေထိသွားလဲဆိုတာတော့သေချာမသိရဘူးကျွန်တော်တို့အနားကပ်လို့တောင်မရဘူးတိုးလောင်ယုံဘက်ကြားတယ်လို့သတင်းကြားရတယ်ဟုအဆိုပါဒေသခံကပြောပါတယ်ဒီကိစ္စနဲ့ပတ်သက်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်လာတာမရှိသေးပါဘူးစစ်ကောင်စီကိုထောက်ခံရေးသားနေတဲ့ Telegram Channel တွေမှာတော့ဒီနေ့မနက်၈နာရီ45မိနစ်မှာနေပြည်တော်အီလာလေးစိတ် short tight ဒုံးနှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခံရပြီးလေးစိတ်ချန်စီယိုဘော်ကိုတလုံးချန်ဆိုင်ခင်းအတွင်တလုံးကြောက်ပောက်ခွဲတယ်လို့ရေးသားဖော်ပြထားပါတယ်ဒီတိုက်ခိုက်မှုကိုဘယ်အဖွဲ့အစည်းကပြုလုပ်တယ်ဆိုတာမသိရသေးဘူးလို့နေပြည်တော်မြို့ကန်တွေကပြောပါတယ်ပြီးခဲ့တဲ့အီဘီလာ7ရက်နေ့ကတော့အီလာတက်စကန်ကိုတရားခွန်မမရှော့တိုက်တုံးခုနှစ်လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့တောင်နှင်းသူရဲကောင်းများကကွယ်တပ်ဖွဲ့ MKCD ကထုတ်ပြန်ထားပြီးစစ်ကောင်စီကတော့လေတက်မှာထိခိုက်မှုမရှိဘူးလို့ပြောဆိုထားပါတယ်အီဘီလာ4ရက်နေ့ကလည်းအီလာလေတက်နေရာအပါအဝင်နေပြည်တော်ကစစ်ရုံးချုပ်ကကကြီးတို့ကိုအန်ယူဂျီလက်အောက်ခံတပ်ဖွဲ့တွေကဒရုန်းတွေနဲ့တိုက်ခိုက်မှုပြုလုပ်ခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မန္တလေးမှာစစ်ကောင်စီတပ်လုံခြုံရေးတိုးမြှင့်တဲ့သတင်းကြောင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းထဲမှာတိုက်ပွဲတွေပြင်းထန်လာချိန်စစ်ကောင်စီတပ်ကမန္တလေးမြို့ပေါ်ကစစ်ရေးအရာအရေးပါတဲ့နေရာတွေမှာလက်နက်အင်အားနဲ့လူဝင်အားကိုတိုးချပြီးလုံခြုံရေးတိုးမြှင့်ထားတယ်လို့မြို့ခံတွေကဇူလိုင်လ16ရက်နေ့မှာပြောပါရယ်။ဇွန်လကုန်ပိုင်းကစလို့မန္တလေးနန်းတွင်ပတ်ဝန်းကျင်နဲ့မြို့ရင်းကင်းစခန်းတွေကိုလုံခြုံရေးပို့တိုးမြှင့်ထားပြီးမန္တလေးတောင်ပေါ်မှာလည်းလက်နက်ကြီးတွေအထိုင်ချထားတယ်လို့လုံခြုံရေးအကြမြင့်မဖော်လို့တဲ့မန္တလေးမြို့ကန်တဦးကပြောပါရယ်နန်းတွင်အနီးတစ်ဝိုက်ကနေရာတွေကိုပို့ပြီးတော့လုံခြုံရေးယူထားတဲ့သဘောမျိုးပေါ့မန္တလေးတောင်ပေါ်မှာလည်းလက်နက်ကြီးတွေတင်ထားတာရှိတယ်ရန်ကင်းတောင်ပေါ်မှာလည်းတင်ထားတာရှိတယ်အခုကတော်တော်များများတိုးချထားတယ်ပေါ့အရင်က၄-၅ယောက်ဆိုရင်အခုဟာက၁၀ယောက်လောက်တော့ဖြစ်သွားတာပေါ့ဟုပြောပါရယ်ချမ်းမြသာစီမျိုးနဲ့မြ ayi နန္ဒာတိုက်တန်းတွေရဲ့အထက်မြင့်အဆောက်အုံတွေမှာလည်းစစ်ကောင်စီတပ်ကနေရာယူတပ်ဆွဲလာတာတွေ့ရတယ်လို့နောက်ထပ်မန္တလေးမြို့ကန်တအူကပြောပါရယ်အဲ့ဒီအင်အားဘက်ကတိုက်ကြီးတွေကမျောစင်ကြီးလိုဖြစ်နေတာအမြင့်နေမှာဆိုသူတို့နေရာယူထားတာပဲအပေါ်ဆုံးထက်တွေမှာနှစ်ခန်းလောက်တော့ကျုပ်တို့ဓာမျိုးဒီလိုလာမယ်ဆိုပြီးဖိတ်ခိုင်းတာပေါ့နေတဲ့သူတွေကိုဟုပြောပါရယ်မန္တလေးမြို့လေဈေးကြိုတော်မှာရှိတဲ့အထက်မြင့်နေရာတွေမှာလေလက်နက်ကြီးတွေတပ်ဆင်ထားတယ်လို့သူကပြောပါရယ်မန္တလေးမြို့ရဲ့တောင်ဘက်တရဦးလေတပ်စခန်းနဲ့သုံးမိုင်ခန့်ဝေးတဲ့အင်းဝမြို့ဟောင်းကဖျားစေတီတွေမှာလေစစ်ကောင်စီတပ်ကတပ်ဆွဲနေရာယူလာတယ်လို့အင်းဝမြို့ကန်တဦးကပြောပါရယ်ဒီချင်းနေတွေနဲ့ပတ်သက်လို့စစ်ကောင်စီရဲ့မန္တလေးတိုင်းပြောခွင့်ရသူတိုင်းစီပွားရေးဝန်ကြီးဦးသိန်းထေကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိသေးပါဘူးဇွန်လ25ရက်နေ့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခုဆစ်စင်ရေးနောက်ဆက်တွဲမှာရှမ်းပြည်နယ်မြောက်ပိုင်းအပြင်မန္တလေးတိုင်းနယ်ကမရယာဆင်ကုနဲ့မိုးကုံမြို့နယ်တွေမှာတိုက်ပွဲတွေပြင်းထန်နေတာပါဇူလိုင်15ရက်နေ့မနေ့ကတော့မန္တလေးမြို့နယ်18မိုင်ကန်တာကွာဝေးတဲ့မရယာမြို့နယ်ကြောင်တရားကျွာအနီးမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်မန္တလေးမရယာလမ်းကိုလည်းစစ်ကောင်စီတပ်ကပိတ်ထားလိုက်တယ်လို့ဒေသခံတွေကပြောပါတယ်မန္တလေးပီရီယက်ကတော့မရယာမြို့နယ်အတွင်းကစစ်ကောင်စီရဲ့တက်စကန်25ခုနဲ့စင်ကူးမြို့နယ်တွေကတက်စကန်17ခုတို့ကိုအပြီးသက်သိမ်းပိုက်ရရှိထားတယ်လို့ထုတ်ပြန်ထားကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ဘဏ်လုပ်ငန်းတွေစီးရီးထောက်ပံ့မှုမရှိဘူးလို့စစ်ကောင်စီတုံ့ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးထူးကိုယ်စားလှယ် Drone in Drew ရဲ့အစည်းအခမ်းစာမှာဖော်ပြထားတဲ့တရားဝင်ဘဏ်လုပ်ငန်းတွေကစီးရီးထောက်ပံ့နေတယ်ဆိုတာမဟုတ်ဘူးလို့စစ်ကောင်စီကညှင်းဆိုလိုက်ပါတယ်။ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာလုပ်ခဲ့တဲ့ကုလလူခွင့်ရေးကောင်စီရဲ့56ကြိမ်မြောက်အစည်းအဝေးမှာတင်သွင်းခဲ့တဲ့မြန်မာနိုင်ငံဆိုင်ရာအစည်းအခမ်းစာနဲ့ပတ်သက်လို့ကန့်ကွက်တဲ့အကြောင်းစစ်ကောင်စီနိုင်ငံသားရေးဝန်ကြီးဌာနကဇူလိုင်လ15ရက်မနေ့ကထုတ်ပြန်ထားတာပါဒီအစည်းအခမ်းစာကမြန်မာပြည်သူတို့ရဲ့လူမှုစီးပွားအပေါ်တက်ရောက်လာပြီးတစ်ဖက်သက်ပိတ်ဆို့အရေးယူမှုတွေဖြစ်လာအောင်တွန်းအားပေးနေတာလို့တုံ့ပြန်ပါတယ်ဒီအပြင်စစ်ကောင်စီကိုတော်လန်တိုက်ခိုက်နေတဲ့လက်နက်ကင်တပ်ဖွဲ့တွေရဲ့ကျူးလွန်မှုတွေကိုရှော့ပေါ့ဖော်ပြတာအဲ့ဒီအဖွဲ့တွေနဲ့ထိတွေ့ဆက်ဆံဖို့နိုင်ငံတကာကိုတိုက်တွန်းနေတာဟာငြိမ်းချမ်းရေးနဲ့လုံခြုံရေးအတွက်အဟံအတားဖြစ်စေတယ်လို့ဆိုပါတယ်
ဒီပြင်စစ်ကောင်စီကိုတော်လန်တိုက်ခိုက်နေတဲ့လက်နက်ကင်တပ်ဖွဲ့တွေရဲ့ကျူးလွန်မှုတွေကိုရှော့ပေါဖော်ပြတာအဲ့ဒီအဖွဲ့တွေနဲ့ထိတွေ့ဆက်ဆံဖို့နိုင်ငံတကာကိုတိုက်တွန်းနေတာဟာငြိမ်းချမ်းရေးနဲ့လုံခြုံရေးအတွက်အဟံအတားဖြစ်စေတယ်လို့လည်းဆိုပါတယ်။2025ခုနှစ်မှာပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပဖို့ပြင်ဆင်နေပြီးတည်ငြိမ်ရေးငြိမ်းချမ်းရေးအတွက်လည်းဆက်လုပ်နေတယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒွန်အင်ဒူးရဲ့အစဉ်ခံစားမှာတော့စစ်ကောင်စီအတွက်လက်နက်နဲ့ဆက်ဆက်ပစ္စည်းတွေရရှိဖို့နိုင်ငံသားဗန်တွေကဆောင်ရွက်ပေးနေတယ်ကိုပြောထားပါတယ်။ဆောင်ရွက်ပေးနေတယ်လို့ပြောထားပါတယ်။ပြီးခဲ့တဲ့နှစ်နှစ်အတွင်းခုနှစ်နိုင်ငံကဗန်16ဗန်ဟာစစ်ကောင်စီလက်နက်ဝယ်ယူရေးအတွက်ငွေအလွှဲပြောင်းလုပ်ခဲ့တယ်လို့လည်းဆိုပါတယ်။စစ်ကောင်စီလက်အောက်ကမြမစီပွားရေးဗန် MB ကလည်းစစ်လက်နက်ဝယ်ယူရေးအတွက်နိုင်ငံတကာငွေကြေးဝန်ဆောင်မှုပေးဖို့အထူးလမ်းကြောင်းတစ်ခုဖြစ်တယ်လို့လည်းဖော်ပြထားကြောင်းသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကျောက်ဖြူနယ်တောင်ကုတ်ကဗန်တွေမှာငွေသားထုတ်ယူမှုကန့်သက်ထားတဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီထိန်းချုပ်ထားတဲ့ရခိုင်ပြည်နယ်ကျောက်ဖြူနယ်တောင်ကုတ်မြို့နယ်ကဗန်တွေမှာငွေသားထုတ်ယူမှုကန့်သက်ထားတာကြောင့်ပြည်ပမှာငွေထုတ်ယူကားတွေမြင့်တက်လာတယ်လို့ဒေသခံတွေကဇူလိုင်လ16ရက်မှာပြောပါတယ်။ကျောက်ဖြူမြို့ကပုဂ္ဂလိကဗန်အများစုမှာနှစ်ပတ်ကိုငွေ3သိန်းနှုန်းသာထုတ်ပေးတာကြောင့်ပြည်ပငွေလဲငွေသွင်းအေဂျင့်တွေထံမှငွေထုတ်ယူကချက်3သိန်းကို9000ကနေချက်1000ထိငွေထုတ်ခပေးနေရတာလို့ဆိုပါတယ်။လုံခြုံရေးအမြင့်မဖော်လို့တဲ့ကျောက်ဖြူမြို့ကန်တဦးကတော့ပုဂ္ဂလိကဗန်တွေမှာငွေသားပြက်လက်မှုတွေရှိလာတာကြောင့်အခုလိုဖြစ်တာလို့ပြောပါတယ်။ဗန်တွေကအရင်တုန်းကတစ်ပတ်ကို5သိန်းထုတ်ပေးတာအခုက2ပတ်3သိန်းဖြစ်သွားတာအဲ့လိုဆိုတော့မြို့ပေါ်မှာအလုံးလုံးလာတဲ့သူတွေကြတော့ဘယ်အဆင်ပြေမလဲ။ဗန်တွေမှာငွေသားမရှိတော့လို့အဲ့ဒီလိုဖြစ်လာတာဗန်ကမထုတ်ပေးနိုင်တော့အပြင်ကငွေလဲငွေထုတ်တဲ့အေဂျင့်တွေလည်းဈေးတက်လာတာကိုရှာထားတဲ့ဟာသူတို့လုံကျွေးနေရတယ်လို့ပဲဟုဒေသခံကပြောပါတယ်။အရင်ကကြောက်ဖြူမျိုးမှာငွေထုတ်ယူကငွေသသိန်းကိုကျပ်တထောင်ဝန်းကျင်သာရှိတယ်လို့သူကပြောပါတယ်။တောင်ကုန်းမျိုးနယ်မှာလည်းပုဂ္ဂလိကဗန်တွေဖွင့်ထားပေမဲ့ငွေသွင်းငွေထုတ်မရှိသလောက်ဖြစ်နေတာကြောင့်ပြင်ပမှာပဲငွေထုတ်ယူနေရတယ်လို့မြို့ကန်တွေကပြောပါတယ်။ပြင်ပအေဂျင့်တွေမှလည်းငွေကျပ်သသိန်းကို1000ကနေ2000ထိငွေထုတ်ခပေးနေရတယ်လို့ဆိုပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့တုံ့ပြန်ချက်ရဖို့စစ်ကောင်စီရဲ့ရခိုင်ပြည်နယ်ပြောခွင့်ရသူပြည်နယ်ဥပဒေချုပ်ဦးလာသိန်းကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေကြားတာမရှိပါဘူး။ရခိုင်ပြည်နယ်မှာအာရခတပ်တော်အေအေနဲ့စစ်ကောင်စီတပ်တို့ရဲ့တိုက်ပွဲတွေအတွင်းလမ်းပန်းဆက်သွယ်ရေးတင်းကျပ်တာနဲ့လုံခြုံရေးအခြေအနေတွေကြောင့်ဗန်နဲ့ငွေကြေးလဲပတ်စည်းစင်းတာတွေလည်းခက်ခဲနေတယ်လို့ဒေသခံတွေကပြောကြောင်းသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကလေးမျိုးမှာ 73C တက်လီတာ 8500 ကျပ်အထိဈေးတက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကလေးမျိုးမှာ 73C တွေပြက်လက်လာပြီး Octane 92 ဓာတ်ဆီတက်လီတာကို 8500 ကျပ်အထိဈေးတက်နေတယ်လို့ကလေးမျိုးကံတွေကဇူလိုင်လ16ရက်နေ့မှာပြောပါရယ်။ 73C အရောင်းဆိုင်ကြီးတွေမှာ 73C ပြက်လက်နေလို့လက်လီရေတံဘူးနဲ့ရောင်းချတဲ့လမ်းဘီဈေးဆိုင်တွေမှာဝယ်ယူနေရတာလို့ကလေးမျိုးကံတို့ကပြောပါရယ်။ဓာတ်ဆီဆိုင်အကြီးတွေအလုံးကပိတ်ထားတယ်။သူတို့မပိတ်ခင်ကဆိုတက်လီတာကို9000ဝန်းကျင်နဲ့တယောက်ကိုဂါလန်ဝက်လောက်အဲ့ဒီလိုအကန့်အသတ်နဲ့ရသေးတယ်။အခုကဈေးလဲတစ်နေ့ထက်တစ်နေ့တက်သွားတယ်။မြို့ရဲဓာတ်ဆီပတ်ရှာရတာအဲ့ဒီခါမှလမ်းဘေးမှာတပလင်းနဲ့ပလင်းရောင်းလာလွဲရင်ဈေးကြီးကြီးနဲ့လိုက်ဝယ်ပြီးထည့်ရတယ်ဟုအဆိုပါဒေသခံကပြောပါရယ်။မဟာမြိုင်လမ်းမှာကုန်တင်ကအစည်းရရချီပိတ်မိနေတာတလခန့်ကြာလာတဲ့အတွက်ပိတ်မိနေတဲ့ရဲမောင်းတွေလည်းအစားအသောက်တွေပြက်လက်လာပြီးအခက်အခဲတွေကြုံနေရတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရှိရပါရယ်။